ပြောမယ်ငါလောကမှာဘယ်မိမမှငါမယုံဘူးအဲ့ဒါကြောင့်မလို့အသက်30ကျော်မှငါအိမ်တော်ပြုတ်တယ်အဲ့ဒါငါမင်းကိုယုံလို့မကြောက်ဘူးတယ်မလားဘုရင်မသက်စရာဟမ်တော်ပါတော့ဦးဝင်းလေတော်ပါတော့တော်ပါတော့နောက်မှမှာလေညမဦးနေ့ရှိတဲ့ရွေးလာရှိတဲ့ရွေးအမျိုးမျိုးနှင်းဆက်နေတာတော့ဒီမှာသိမခနိုင်တော့ဘူးရှင်ကျတော့လည်းသိမခနိုင်တော့ဘူးသိလားဒီနေ့စပြီးတော့ကျမအเจ้าပါကလေးယနေ့ယခုထိရှင်းပေါ်မှာလုံးဝကျမသစ္စာမဖောက်ခဲ့ဘူးဟမ်ဒါလည်းတော့ကျမပေါ်မှာတန်လျရတယ်မကင်းဖြစ်တယ်လို့ရှင်ကိုနဲ့မျိုးရှင်မဲကြည့်ပါမဲကြည့်ပေါ့မဲကြည့်ပါလားမင်းကြံမလို့ဘူးသမီးကြောင့်မင်းနဲ့မှပြည့်တယ်ဟာလေမခဲတဲ့ကောင်ဒီမှာသမီးတန်ရည်ဒီထဲမှာသမီးရည်ထားတဲ့ပြည့်ရမယ်မင်းမကြခင်မင်းတို့လိုချင်တဲ့ပြည့်ကိုငါလုပ်ပေးမယ်သိမယ်သိမယ်ဟာဘယ်လိုလဲမင်းဖြစ်ပေါ်မှာတစ္ဆာမပြက်ခဲ့တာမို့မိမေကိုမြောက်မှထားတယ်လို့ဆွဆွဲတယ်မင်းဖြစ်ဖြစ်မိမေသိစိတ်နာတာပဲသိစိတ်နာတယ်ဒါကြောင့်သူစွန့်ပစ်ခဲ့တဲ့အိမ်ကြီးနဲ့ခြံကိုရောင်းပြီးဒီအနေနာကအိမ်ပြောင်းလာခဲ့တယ်妹妹飞飞是有没断了断了断了没断起都没拿我来背断了没起起记住了没呀你们要对马上记啊别可以这样的你要妹妹把路记的事情真的没有你现在总要不放了呀ပြောတယ်လို့ဆိုရင်မေရဝမမေရုမလူတာမှန်တယ်ဆိုပြီးဆုံးဖြတ်ပြီးမမေရုနဲ့ခွဲတော့ရောက်ရမမေနဲ့ပြေကိုပြန်ပေးစမ်းဘာမမေနဲ့ပြေကိုကျွန်တော်ပြန်ပေးစမ်းမယ်ဒီတကတော်တဲ့ဒီတကဒီမှာရတာမိဘကသာလဲသာသမီးကိုပေးစားတယ်လို့ထုံတန်းအစဲလားရှိသားသမီးအမြမိဘပြန်ပေးစားရအောင်ကလေးကလာပောက်ပောက်ရှာရှာနေတကားနောက်ပဲတော့အထမပြောနေငါ့ကိုသွားမရပါဘူးကျွန်တော်ပြောတာပောက်ပောက်ရှာရှာမဟုတ်ပါဘူးမိမိတို့ကဆက်ဆက်ရှိပြီးသားပဲနှစ်ယောက်တွေ့လိုက်ရင်ပြန်မောင်းဆိုတဲ့အချိန်ပဲထွန်းမဟုတ်လားမသိဘူးမသိဘူးငါနားလည်ဘူးမင်းကဘယ်နားလည်မလဲရွှေကုံလေးအနားမှာရှိတယ်မင်းကဘယ်လိုပြောလိုက်တာဟမ်ညီမပေါ့လေတန်ရောက်စီဆိုရလဲခဏခဏလာညီမဟုတ်ဘူးအော်ငါကြောက်နေကြောက်နေဟမ်ငါ့ကိုလည်းစော်ပါလိုက်လားဟမ်ကျွန်တော်စော်ရတာမဟုတ်ဘူးကျွန်တော်အမေနဲ့ကျွန်တော်မမေကိုပြောနေတာမင်းကဘာမှမလုပ်ဘူးမင်းကဘာမှမလုပ်ဘူးဘာနဲ့လဲမှန်တယ်အသားမနာပါဘူးဟာဆင်းနာမှာဆိုးတယ်ငါအမေကိုစိတ်မနာခြင်းမပန်းလားဒီမှာလူတော်မင်းဟာလူမှုရေးရစီးပွားရေးရဘလောက်နားလဲသေးလို့ငါမှလေဒီသားလေးတွေသမီးလေးတွေကိုလူလောကမှာရက်တိတိနေနိုင်အောင်လို့ငါဟာစီးပွားရေးအရလူမှုရေးအရငါအားလုံးပြည့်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 အောင်ငါဆက်ဆံနေတာငါပေးတဲ့အောင်မနဲ့စော်ပါလိမ့်တယ်စော်ပါလိမ့်တယ်တင်းကြီးကဘာအခုကြည့်ပေးနေလို့အော်မအင်းကသားကိုပြန်ပြီးအစီခန့်နေအောင်မလားဟမ်တင်းကြီးကဦးကြီးယူမယ်ဆိုရင်ကျွန်တော်ဒီမှာနေလို့တကားလို့အော်သူများနှက်ခေါင်းပေါက်နေလူစော်အသက်မရှိဘူး
ူးသိတယ်ဗျ။ဒီငါပုတ်ခိုင်းတဲ့စောက်တွေပုတ်ပေးပြီဗျ။ပြီးပါပြီဗျ။သူကကျွန်တော်တကယ်ကြီးလား။သူတခါတော့မင်းစီမှာအလုပ်လုပ်ချင်တယ်ဆိုတာသူပေါ်ဦးစားပေးဝါနာပါပါတယ်ဦးလေး။သာဒီအဝါဒနာဥမှုလို့မေးရတာကွာ။လူသောလူသောလူသားတွေကလူသောရင်းကြံစီကြလိလူသောဤကြံစီကြလိလူသောသမှုရိယတန်ရောစီဤကလူသောမြစ်ကတရားကိုရှာဖွေလို့သစ္စာကြာဆိုကြပါစေသမို့ညို့ညို့မှန်ရင်လူမြေပင်ကိုဖြေလျော်ေးဒီဘုမြစ်သာတရားကိုရှာဖွေလို့သစ္စာကြာဆိုကြပါစေသမို့ညို့ညို့မှန်ရင်လူမြေပင်ကိုဖြေလျော်ေးဒီဘုစိတ်ဝင်ခြင်းအမြင်ရင်တော်냐စိတ်ထားကတော့ကျူစင်သူ hey လူသောဟေ့ဒီကအတူညီသောကြောင့်ရမြတ်ကိုအောင်ဆက်ခါသူရဲ့လူသောနွမ်းမိုးဆွေကမပြေသာတော့ဘူးနွမ်းနွမ်းရရတော့ရှင်တော်ဘုရားဒီအဝါသတို့ခူလုံးမဲ့လို့မှန်းမှန်းမြတ်မကပိကမိဘနာတော်ရောရှင်သွားဆုံးတွေ့ဒီကြောင်းစုတောင်းကနော်လူသောအသေးပန်းနွမ်းရှင်နွမ်းမသိလွန်ဆုံးလို့ရဒီကျင်သေးအသေးနဲ့အမေနဲ့အမြဲတမ်းချစ်ဆန်းဝေလန်းနေသေးတော你别路你路顾路掉的关系快这样塞进来都没有意义了这样批进来就跟爷爷没爷爷爷爷妈爷爷在一年嘛这是我的为呢这带路又有一笔进来是啊他表现的那个波程下单是让你下来看对吗下来我批看เจ้าเนี่ยเดี๋ยวตายอยู่เสร็จมั้ยใช่มั้ยผู้หมู่ตกกับพี่ตาเนี่ยตู้นี่ไปเลยฉันจนไม่ยอมมั้ยดีกินอย่างนั้นครับอ
စနီနီကိုပြန်ရောက်မယ်ပန်းလာစီရစာရောက်ပါမယ်ပန်းလာတော်လေးရောရင်အိမ်မမှာရှိတယ်လေကိုလူကြီးရောက်နေတာနဲ့ပန်းလာကြီးမှလက်ထိုင်နေတာကိုကိုပြန်လာရင်လက်ထပ်ဖို့ပြောပါလားပန်းလာရေခိုင်လဲကိုကိုကိုပြောမယ်ကိုကလည်းစာမျိုးပဲစူးစမ်းကြီးဖြည့်ထားတယ်တဲ့အောက်မှာပါကျေးဇူးကိုထိပ်ပြန်မလာသေးဘူးလားပန်းလာရင်ဘုခုဘယ်မှာရောက်နေလဲလို့တည်းမကြောက်လိုက်မမင်းနဲ့ဝင်းဖေတွေ့တယ်ကိုဇော်ကြီးပြည်ဟာကိုဝင်းဖေတို့ဦးလေးအိမ်မှာတဲ့မင်းတငယ်ချင်းလူစော်ကိုတွေ့မိလားရှိပါလေပြေလူစော်ကျွန်တော်ဦးလေးရှင်မှာလုံဝင်လုံတယ်အော်အော်ဟုတ်လားအေးအခိုက်အတန့်တော့ကိစ္စမရှိဘူးဟုတ်သူ့အိမ်မှာလဲမိမသားတွေကြီးပဲဆိုတော့ကြာရှည်ခွင်းနေလို့မသိမ့်ဘူးဆိုတာတတိပေးလိုက်စမ်းမှာမောင်ဝင်းဖေသိကြပါဘူးကျွန်တော်သွားလိုက်ဦးခဏခဏလူစော်ကိုတွေ့ရင်ခိုင်ရင်တွေ့ကျင်တယ်လို့ပြောလိုက်စမ်းပါအေးငါပြောလိုက်မယ်တော့ပဲจำเนาะจำเนาะเมย์เมย์ฮะกูกูนี่ก็ล่ะมีพี่ด้วยเมย์กูกูเปลี่ยนละดิเฮ้ยเฮ้ยแล้วเปลี่ยนละมันนี่ก็บ่รู้ตามีดาเลยบ่อ๋อเฟเฟียเลยอี้จี้ในเกษาหมดอ่ะเมย์เมย์บ่รู้ทันไม่ได้บ่มีสิทธิ์จะหาไล่กันเมย์ပြောင်းလဲဝင်တော့တော့လို့ပါဘုရားဘုရားကိုကိုလူစိုးအိမ်မှာမရှိဘူးဆင်းသွားတာကြာပြီဘာဖြစ်ကြလဲဟိုလူကြီးဦးတင်ညွန့်နဲ့ပတ်သက်ပြီးဒေါ်လေးနဲ့စကားများလို့ဆင်းသွားတာလို့ပန်းလာတော့ပြောတာလေဒီကောင်ကဘုမားလေဘုန်းကြီးဦးလေးအိမ်မှာလေဒါဆိုပြေးမှာဘုရားနောက်ပိုင်းလူစော်နဲ့တွေ့ရလားလူစော်သူ့အဖေဘယ်မှာလဲဆိုတာဖေဖေတို့လာမေးသွားသေးတယ်ဖေဖေကတော့နင်းနေပွားပြောပြလိုက်တယ်လေသူ့အဖေကလက်ပြန်းလာတယ်ဒါအရင်ကြည့်ပါဦးလေအရင်ကြည့်တာကကိုကပန်းလာကိုအញ្ញံဆုံးဆက်ဆက်ဖို့ဖေဖေတို့ကပြောပါလားဟင်ခိုင်းလို့လေအဲ့ဒီဦးတက်ညညနဲ့ထောင်းနင်းနေမှကြည့်လို့မရအောင်ပန်းလာနေကောင်းတယ်နော်ကောင်းတယ်ကွတော်တော်တော်ရယ်ဆက်တယ်မင်းရှိတယ်မင်းမင်းကွတော်လာတယ်ဟဲမောင်မြတ်ကျော်အေးကျန်းလာပြီလားဟုတ်ကဲ့တော်တော်ဒီကွေဝန်းကောင်းတယ်နော်နေကောင်းပါတယ်တော်နေကောင်းပါတယ်တောင်မွေးမွေးဝဖြစ်နေရဲ့လားโอเคชินได้มาเลยเอ้ยวนตาดิกวยวนตาดิตรพวกสีบดีนี่ละสองวยละดาวะตรเฮ้ยเจ้าซิ้งนี่มาล่ะอพอดาเลยค่ะบ่ป่าวตรไอ้ตาบดีนี่บาฉันตัดเนี่ยแล้วไอ้ตาบดีเนี่ยเฮ้ยบาเนี่ยบ่กวยตาดิตาดิเอ๊ะปานะปานะมาไล่เดแมกกาซีนซอมนี่ตาลูซอโหป้อมมีตรดูตัวจุโลမြင့်တန်ရဲ့ခြင်းကတော့တော်တော်ကိုသိဆိုးပြီးထွက်သွားတယ်လေ။ဟိုဒီမလေးလည်းပါလာတယ်တို့ပါရဲ့။လာလာ။တော်တော်ဖိတ်ကြည့်ဦး။တော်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 အေးအေးလေးလေThank you.
ူလေးရတာကြီးဘာဖြစ်လို့များစစ်ထက်ထားရတာလဲဒီငါ့ကိုလုံးလို့လာဒီငါ့ကိုတွေ့ချင်တဲ့ဇူဝင်းပြေကငါ့ကိုပြောတော့ငါလာငါ့ကိုဘာပြောမလဲအင်းပြန်လာပါလားဟင်ကျွန်တော်လည်းတနေ့မှမျက်နှာမကောင်းဘူးချင်းကြီးရဖို့ဟာမမျောနေကောင်းငါအခုလူသမားကြီးဖြစ်နေပြီဟင်ဒီဘာလှုပ်လှုပ်လဲဟင်ငါတရင်သာဖို့ရဲ့ဟင်ဆိုရင်ပတ်စံဝင်နေတာငါအခုမမေ့အတွက်ပတ်စံစုထားအော်နေ့စီကငါယူရတဲ့ပတ်စံပြန်ပေးရအောင်စိတ်ရောက်ဟုတ်ကဲ့ကျွန်တော်လူဆောင်ရေးဟိုယူစမ်းပါဒီကောင်လူဆောင်ဟာကိုလာနေပြန်လာပြီလားဘာဖြစ်လို့လဲကွာတကယ်ဆိုမင်းအမေနဲ့စိတ်ဆိုးတယ်ဆိုလဲခဏပေါ့နင်းနေပြီပါဘူးကွာဒီအိမ်မှာငါဆက်နေလူသားမှုဖြစ်နေတယ်မတီးပါလေလူဆောင်မင်းတို့မှာမောင်နှမလေးနှစ်ယောက်တည်းရှိတယ်ကဲဆိုမင်းပန်းလာအတွက်အစားစားရရာစိတ်ချရအောင်မင်းလှုပ်ပြန်လှုပ်ဖို့ကောင်းတယ်ကိုကိုလူစောခဏနော်ကြံမြတ်ရောမင်းငါ့ကိုအဲ့ဒါကြီးပြောမယ်ဆိုတော့မင်းပန်းလာနဲ့မင်းရဲ့ကိစ္စမင်းရဲ့စီစဉ်ကောင်းမယ်အမင်းပြောရမှာအားလည်းနိုင်ရှယ်ရှယ်ကွာဒါပေမဲ့အဲ့ဒီကိစ္စကငါ့လူကြီးတွေနဲ့စီစဉ်နေပြီဟောင်းတက်ညာလာလေလာထိုင်ကွယ်ဒီမောင်တက်ညွန်ရောက်လာတာနဲ့အတော်ပဲပြောစရာရှိတာလေးဒီပြောရအောင်ကျွန်တော်ဘာမင်းအကူညီပေးအောင်မမကြီးဒီလိုပါမနေ့ဖန်လာဘူးဟိုဘက်ခြံကမောင်မြတ်ကျော်တို့မိသားစုဒီဘက်ကိုလာပြီးတမီးလေးရဲ့ကိစ္စကိုဆွေးနွေးကြလိမ့်မယ်။အဲ့ဒီကိစ္စအဆင်ပြေသွားရင်တော့ငွေရေးကြည့်လို့တမောင်တညမေ။ဘုရားချမကိုကိုရောက်နေတယ်တဲ့။ဟလာ။တားလေးရောက်နေတယ်ဆိုရင်တော့ခေါ်မှကောင်းတယ်။မမကြီးကခေါ်လာအောင်လုပ်တယ်နော်ကျွန်တော်လည်းပြန်မမကြီးဟောမကြီးတော့တောင်းပါသာဒီတော့အမေကိုစိတ်ဆိုးပြေးသွားတယ်ကျွန်တော်မမေ့မမုန်းပါဘူးကျွန်တော်ချစ်ပါတယ်။ဒါနဲ့ကျွန်တော်ရှိနေမမေ့စိတ်ဆင်းရဲမှာဆိုလို့ကျွန်တော်အခုအလုပ်လုပ်နေတယ်ကျွန်တော်မမေ့တော့ပတ်စံကိုစူတာကောင်းပါလေကွယ်ကောင်းပါလေငါသားလေးခုလို့ကိုရူးကိုချွန်းနဲ့အလုပ်လုပ်ထားဘူးမမေ့ကတိတ်ပြီးကြင်နဲ့တင်ဝင်တာအဲ့နဲ့သားအိမ်ကိုပြန်နေမှဖြစ်မှာနော်ဒီနေ့ကစပြီမင်းမရင်ဝင်လေရငါသားပြတော့မခွက်ထမသွားတာဟုတ်ပါလားပြန်အော်သမီးအမေကိုလာပြောတာလေသေကျေးဇူးတင်တာပဲသမီးရဲ့ဝင်တာလေသားရေသွားမယ်နော်တော်ပါလားလာပါလားဝင်းမင်းမင်းဦးလေးကိုပြောလိုက်ပါငါခုနှစ်ပတ်ယူလာအေးမောင်ဝင်းပြီမင်းဦးလေးကိုပြောလိုက်ပါကွယ်သားလေးကိုစောင့်ရှောက်ထားတာလေတော်တော်ကအထူးကျေးဇူးတင်တယ်လို့နော်ပြောလိုက်နော်ဟုတ်ကဲ့တော့စိတ်ချပါကျွန်တော်ပြောလိုက်ပါသားလေးလူစောသားပြန်လာတာလေအတော်ပဲကွ့မနေ့ဖန်ငါကိုသားရဲ့ညီမလေးပန်းလှနဲ့ညက်ကျော်တို့ကိုလေစစ်စကြောင်းလာတော့မယ်သားရဲ့ငါသားလေးသဘောကျတယ်မဟုတ်လားကျင်တတ်တယ်နော်
ဲပြီးလားတို့အိမ်မှာလူတွေရောက်နေပြီမင်းဘက်ကလူတွေဆုံးတွက်လိုက်တော့တွက်လိုက်လည်းငါစီလေးချွန်လိုက်ကြာလားအေးအေးလူမြောက်ပြီးသွားရင်ဒီနေ့ကနေငွေကြေးတော့အဖြစ်အဖြစ်ရှိလိမ့်မယ်ကိစ္စတစ်ခုလုပ်တယ်ဆိုတာမမကြီးလည်းသိသားပဲရှင်းတော့အကုန်လုံးတွက်ချက်ဖို့လိုလိမ့်မယ်ခုကတာကြီးသမီးကိစ္စဆိုတော့ကျွန်တော်အနေနဲ့ဝေမပါခြင်းဘူးလူငယ်တွေဆိုတော့စိတ်ဆက်ပြီးကမှအချိန်အကြာကြီးဆိုးထားလို့မသိတော့ဗျာဒါမှန်တဲ့ညာဘယ်လိုစိတ်ကူးရလဲညာကစင်းစရာအားလုံးကျွန်တော်တွက်ကြည့်ထားတယ်မင်္ဂလာဆောင်မှုကိစ္စမှာကိုယ့်ဘက်ကအနည်းဆုံးငွေ1000လောက်မှတ်တည်ထားမှတန်ခါကြမှာမာကြီးရဲ့မာနကိုလည်းကျွန်တော်သိထားပါတယ်ကိုယ့်ဘက်ကငွေမလိုက်နိုင်မှာကျွန်တော်သိဆိုတယ်မမကြီးအတွက်ဆိုကျွန်တော်ဘာမှမစုကူညီခဲ့ပါနဲ့ဒီတခါတော့ကျွန်တော်ဟာချီကုန်လက်ပန်းချနေပြီမမကြီးဖခင်ကဘယ်တည်းလာရင်ဘယ်လိုလုပ်မလဲမိစဉ်ကြီးကြားကြတာပေါ့ဗျာဘာလုပ်နေရလဲ။ဒီနေ့တော့ဒီနေ့ထွက်နေ။ဝင်ရင်းကြီးကနင်ပြောနေမှာ။ကိုယ်လည်းဘာလို့ရှောင်ပြောမှမသိဘူး။မသိပါရဲ့။ကိုဘ။အာ။ကျမဟိုလူရှောင်နေ။အာမဲလာနေပါလကြောကြီးခလေးတွေကမမြင်ပါဘူး။သမီးလည်းရှိပါတယ်။ဟိုတော့လည်းရောက်နေတယ်မသိဘူး။ဒါကဘုလိုဓမ္မရဲ့ညာ။ဟိုသမီးရဲ့သမီးဘယ်လဲ။ချိုးဝဲလေးယူပေးပါသမီးရဲ့နော်။ကဲ။ကဲတို့တင်တင်ကြီးကိစ္စတော့မပြောမပြီးမတီးမမီဆိုသလိုအမီးတောင်းလာတယ်ဆိုပါတော့ဟောဒီကိုခင်မောင်တို့တားဖပါသိပါစေတော့လို့ခေါ်လာရလားကောင်းပါတယ်ကောင်းပါတယ်သိကောင်းတာပေါ့ဒီလာကြိုင်တို့ဒေါ်အေးတို့နဲ့ကျမတို့နဲ့ဆိုတာကအိမ်နာနေကြီးနေရတဲ့ဖြစ်အတွင်းသည့်အစင်းသည့်ဘာမှညှင်းစရာမရှိပါဘူးဒါပေမဲ့တခုတော့မေတ္တာရခံများစီဒီဟိုခလေးတွေကိစ္စနဲ့ပတ်သက်ပြီးတော့ကျွန်မနည်းနည်းတော့ဆိုင်ထားချင်တယ်တားလေးမောင်မြတ်ကျော်လည်းဟိုအခြေကျသွားအောင်ပေါ့လေမာတော့ကျွန်မအနေနဲ့အခုလိုပြောတာအားနာပါတယ်ဦးလာကျိုင်းတို့ဒေါ်ရဲတို့ကလည်းကျမပြောတာကိုမငြင်းဘူးလို့ကျမအနေနဲ့ယုံကြည်ထားပါတယ်နော်ဟုတ်တယ်မလားမာဒေါ်ကြီးအတွင်းရေးကိစ္စများရှိနေလားဥပမာများငွေရေးကြေးကိစ္စများအခက်အခဲဖြစ်နေလားမှားမလားနဲ့တော့ပြောကျွန်တော်တခုပြောပြရတယ်ခင်ဗျငွေရေးကြေးနဲ့ပတ်သက်လို့ဘာမှအခက်အခဲမရှိပါဘူးကိုနေရမမကြီးရလေညင်ပယ်နေတာမဟုတ်ပါဘူးတိတာလေးစိတ်ငတ်ထားဖို့မေတ္တာရက်ခံနေတာပါမောင်မြတ်ကျော်တယောက်အလုပ်အကင်နဲ့အခြေတကျဖြစ်ပြီးတဲ့နောက်ပိုးအဆင်ပြေတာပေါ့ခင်ဗျာ
်တင်ရခင်ဗျာအကြောင်းပြချက်တွေကလုံးဝလုံတော့ပါဘူးနောက်ပြီးကျွန်တော်တို့ကိစ္စတွေမှာဦးတင်ရလုံးဝမပါသေးခြင်းဟာမပါပါဘူးမပါပါဘူးအနေသာကြီးပါဗျာဟာအနေသာကြီးပါကိုမြတ်ကျော်တို့ဘက်ကရက်ကကလူကြီးတွေပါလာသလိုခိုကလည်းမမတ်ကြီးဘက်ကဝင်ပြောပြတာပါစေတနာပါဗျာစေတနာပါကျွန်တော်တို့တင်ပြပါရစေကျွန်တော်အနေနဲ့ပန်းစားရဲ့တဘောကိုသိတယ်ဒီကိစ္စပြတ်သားမဖြစ်ပါအမေခဏလောင်းကွယ်ဟာသမီးမောင်မြတ်ပြောကသမီးရဲ့စိတ်သဘောထားကိုမမေရတဲ့သမီးတို့ကိစ္စကိုခဏထိုင်ထားလိုက်ပြီ။ဟုတ်လား။ကိုကျော်တို့အားလုံးအတွင်းပိုင်းကဆွေးနွေးပြီးမှဒီကိစ္စတီးကိုရောက်လာတယ်။ခုတမျိုးဖြစ်နေပြီ။ဒီကိစ္စထဲမှာအနောက်ရှစ်တစ်ခုကိုဝင်နေပြီလို့ထင်တယ်။အဲ့တော့ဘာနိုင်တဲ့ဘိုးကိုတီးချင်တယ်ညံဆုံးတဲ့ထမ်းလားရှေ့အကန့်တမ်းဆိုင်ကထမ်းနင်းနေတော့ဟဲ့ကချမယူမယူ
လေးတမ်းမယ်ဟုတ်ကောဟဲ့ဖလာနဲ့ဒါနေစကားလားနေစကားလားကျွန်တော်စကားပေါ့ကျွန်တော်ညီမကျွန်တော်အလုပ်ပေါ့ဖလာကိုယောက်ျားပေးတာမယ်ကျွန်တော်မျက်စုံနဲ့ပဲသဘောတူတယ်ဒါကျွန်တော်ပြစ်ကြည့်တဲ့ဆန္ဒနေပြစ်ကြည့်တာဖြစ်နေမှာမလားဒီမှာတော့တင်းတင်းကြီးနောက်ကိုဒါမျိုးဒီမှာဘယ်ဆုံးမှလာမဖြစ်နဲ့ဟဲ့လူစော်နောက်ကိုဒီရဲ့ဘယ်ဆုံးမှမနေနဲ့ကျွန်မတောင်းပါမယ်ရှင်ရအနှို့ညွတောင်းပါမယ်နောက်ဒီလိုမဖြစ်စေရပါဘူးရှင်ဒီမှာတော့တင်းကြီးရှင်သားကိုမြန်မြန်ခေါ်တော့ပါကျောက်တော်ရင်ဘယ်ဘာမှမလာသေးနဲ့ဒါလောက်ရိုင်းတဲ့လူရိုင်းတို့တခါမတွေ့ဘူးပေါ့မြန်မြန်ခေါ်သွားတာမှာဟုတ်ကဲ့ဟုတ်ကဲ့ကျမကခေါ်သွားမလို့ပါကျမသားလူရိုင်းမှာကျမရင်ပါတယ်လို့မပြောပါဘူးဒါကြောင့်မလို့ဒီလူရိုင်းတွေနဲ့ပတ်သက်ကျမတောင်းပါမှာလေတောင်းပါလို့အားလုံးကျင်းနေကြပါတော့လို့ကျမပြောနေတာမဟုတ်ပါလားတော့ဟုတ်ပါပြီအဲညင်းညင်းအောင်လို့ညင်းနေပါပြီဖြစ်ခံนี่ဖြည့်စည်းရဲ့မာနတ်ကျောက်တော်မိသားစုခင်ဗျာဘာလို့ဝင်ရှုပ်လဲ။โอ้ခက်လိုက်ပါဟဲ့ဒီမှာငါကစေနာကောင်းနဲ့အကြံပေးတာပေါ့မင်းဝင်မအကြည့်မင်းမင်းကြည့်ဘာအောင်မေးရမှာလဲကျောက်ကဘာအောင်မေးရမှာလဲကျောက်အားလုံးကြားပြီးပြီဟဲ့โอ้ခက်လိုက်ပါပန်းကခင်ဗျာသမီးကြားကျောက်တော်လှုပ်ချင်တဲ့အလုပ်ကိုခင်ဗျာအားပေးပြီးမှကျောက်တော်ကလုပ်ရမှာလားလူတော်ရှာမကျင်းနဲ့တော်သားကဲမောင်တဲ့ရဲ့မင်းနဲ့ပြန်တော့မပြန်ဘူးမင်းမကြည့်ဒီတော့နားလည်းမရှိပြန်လေဒီမှာလည်းတော့မင်းဖတ်တာမင်းနမမင်္ဂလာဆောင်ဖို့ကိစ္စမှာငန်းငွေပါမှပြီးငန်းငွေငန်းငွေကွာမင်းဘာမှဖွင့်ပြောချင်မလို့ဘူးကွယ်ငွေသိပ်ပတ်နဲ့ပတ်သိမ်းငါနဲ့မင်းနဲ့သာပြောရမှာမင်းကတော်တော်ကိုငွေမဲ့ပြီးငွေလွှမ်းမိုးတဲ့လူပါလားဟင်ငွေအကြောင်းမပြောလို့ဖြစ်မလားဗျကျွန်မသားမရင်နေတော့တွေ့ဖေးပါမင်းလူဆုံးကောင်းကြီးထင်းနေဟာပြီးတော့မင်းအမေကိုလည်းမင်းကတိတ်ထင်ကြီးနေဒီမှာဟိတော့မင်းနားလေအောင်ငါတဆင်းပြမင်းတို့အိမ်နဲ့ချန်ကရမ်းလာငွေ2000နဲ့ငါ့ကြီးမှာအပေါင်ခံထားတယ်ကွာနားလေလားမင်းတိတ်ကိုညှိမနေနဲ့ငါမသားပိတ်ထားမတညာဒါတတတော့ခုမှပဲကိုထွက်မှတောင်းမှမသိရတော့တယ်ဒီမှာမင်းငွေကိစ္စနဲ့ပတ်သက်လို့လေအချိန်မရွေးငါအိမ်ပြန်လိုက်တယ်မင်းနဲ့ငါနဲ့ရှယ်ယာပတ်သူလုထားတဲ့အလုပ်လေဒီနေ့ကတောင်းပြီးလမ်းခွက်လိုက်ဒါပဲသွားတော့ခင်ဗျားစကားနဲ့ခင်ဗျားဒီပြည့်စီတော့ရှာမစင်းနဲ့ဦးသိသွားသွားပါမင်းစိတ်အားငယ်နေမှာစလို့မလာခဲ့တာပါလေဆို။ညအ
ားကြောင်ကဆွဲထိုးခဲ့တာနင်စိတ်မဆိုးဘူးစိတ်မဆိုးပါဘူးလေမြေမှာနားလေပါလေခက်တယ်မိခင်ရှင်ငါ့ကိုနားလေတယ်လူရဲ့နားမလဲချင်ဘူးရှင်ပြောငါမေတော့ငါ့ကိုနားမလဲငါလည်းလူရဲ့ဟာချစ်တတ်တယ်မုန်းတတ်တယ်ဒေါသရှိပြီးတော့နူးညံ့တိမ်ငွေ့ခုံလာအဲ့ဒီစိတ်မျိုးကငါရင်ထဲမှာရှိငါအမှန်တရားရှာနေလို့ဒါနဲ့ဟာဘာလာတွေ့မှန်းပြောလို့ငါစိတ်ညစ်တယ်ငါတို့အိမ်တွင်းကြီးဟာတော်တော်စိတ်မချမ်းသာစရာကောင်းနေတယ်ဒီတက်ညွန့်ဆိုတဲ့ကောင်ကငါတို့အိမ်မှာဘာဖြစ်လို့ဒီကောင်ကဒီလောက်ဩဇာအာဏာလွှမ်းမိုးနေရလဲဆိုတာအဖြေရတယ်လောလောဆယ်ဝင်တောင်းလို့လိုချင်တယ်ဟောဘယ်လိုလဲမြန်မာလာရလူဆုံးမမပဲဒီလောက်များများရှိနေမှာမလေးလေမြန်မာပြည်လူတွေလောက်များရလိုချင်များရလေအကျိုးကြောင့်မဟုတ်ပြပြအောင်လေမြန်မာတက်ညွတ်စီရဝင်တောင်းယူထားတယ်တောင်းကြောင်တညွန်ဒီအိမ်မှာဩဇာလွှမ်းမှုနေတာဒီဝင်တော့ငါပြန်ပေးတယ်ဒီကောင်ငါချီအောင်လည်းကန်ချတယ်လို့ရတော့နေငါရေးကြည့်ရလို့ပြောတာငါအကြံရပြီလူစုံလက်ကတန်းကမြင့်ဖြူစီကိုသွားပါလားဒီကောင်ဒီဟုတ်ဘူးเพียงติดต่อได้ฮะเนี่ยมันดิเจ๊ะอ๋อเออแล้วสิจ้องนี่จ๋าอ่ะงาคุยกันมันรู้มาช่องไม่รู้อีบาฮะเรื่องจนเราซุ้มสึกาเปียวไอ้สึกาก็คือเลี้ยงเนี่ยนะครับคู่มีเวรท้าได้ตรวจท้าแก่ได้เองเนี่ยฉันน่ะตะเนี้ยละเจอมันตันตะซะยีนเนี่ยหยอดตรงအဲ့ကြောင့်ကျွန်တော်တောင်းနေမှာတောင်းကိုကြည့်ဒီကိစ္စကိုမဘောမှာပြတော့မဟုတ်ကြနောက်ကြောင့်ခံမှုဆိုရမယ်နေဆိုလိုက်ကောင်မကူမင်းမှန်တယ်ကျွန်တော်ညီမလေးအတွက်လာသူများကိုအားကိုးမိလို့ညီမလေးရဲ့မင်္ဂလာဖွယ်ပြတ်သွားပြီမမီလို့လိုက်ကောင်ตุ๊ญญาสรบลูกไอ้นี่โหจังหวะกูไม่ပြောหน่อยจังหวะပြောหน่อยมีเวรท้าได้ไอ้เนี่ยฉันไอ้นี่สิมาอปองคันท้าเลยญาติมาเล่นมิงลาบวยด้วยกูดูปัดทําไปไม่ပြောเลยกูไม่ไปมิงลาบวยเป็ดไปร้องเสียเสียก่อนฉันก็ตึกเสียดิไอ้กิษานี่โหผีชิ้นเนี่ยลูกฉันพะเพ็ดเสียปัดสันตองๆไปวะจมากูล่ะล่ะก็
သူလာချိန်နဲ့မအေးတို့တောင်းမှမူလာတာပါဒီနေ့မမျိုးလင်းမဖြစ်သွားတဲ့ကိစ္စမှာကျမအနေနဲ့ဆိုရင်အများဆုံးကျမအားတွေပါပါတယ်ပြီးတော့မောင်မြကျော်လေးရဲ့ကိစ္စပြတ်သွားတာလေကျမအတော့ကိုစိတ်မကောင်းဖြစ်မိပါတယ်ကျမတကယ်ပြောတာပါကျမစိတ်ကိုကျမဆုံးဖြတ်ပြီးပါပြီကလေးတွေရဲ့ကိစ္စကိုမဖြစ်ဖြစ်တဲ့နည်းနဲ့အောင်မြင်အောင်ရောက်ပေးမယ်နောက်ဆုံးကျမအိမ်ကိုရောင်းပြီးကလေးတွေရဲ့မင်္ဂလာကိစ္စလုပ်ပေးမယ်လို့ကျမစိတ်ကိုကျမဆုံးဖြတ်ပြီးပါပြီကျမပြောလိုက်ရုံပါYamaro
မိတယ်ကိုနောက်ထပ်ပြီးတော့ဒုက္ခရောက်အောင်လို့ရှင်းလာပြီးတော့ဒုက္ခပေးမှုလို့လားတစ်ခါသုံးရောက်နေတဲ့ဆရာကြီးရဲ့ပြောပါဦးပြောပါဦးမိသားတောင်းပါမယ်သားတောင်းပါမယ်သားတောင်းပါမယ်ကျွန်တော်ခေါ်လာတာပါမင်းမတီနိုင်သားကိုရိုက်ပါသားကိုရိုက်ပါဒီကြီးကြီးသားမောင်မင်းတို့ကတူတူပဲပြောမယ်မင်းပြောသွားတဲ့စကားတွေမိငင်နဲ့မှခံစားနေရတဲ့ဟာတွေအလုံးပါငါ့မှာဘာတစ်ခုမှမရှိဘူးသာသမီတွေကမှမေတ္တာရောစင်ရှိတယ်လို့ဟာမရှိဘူးမဒီငူလာဘလူမှဒုက္ခပေးလာတာမဟုတ်လက်ခံဖို့လည်းမခံဘူးမပေးတဲ့အကူကြီးကိုယူသိမယူသိမင်းဆုံးပြတာဟာဘာကူကြီးလဲတစ်သက်လုံးလာတဲ့ကျမကိုရှိအဆုံးပြခွင့်မပေးခင်ပဲကိုကမှမင်းဆုံးပြပါဆိုတာရှင်ကိုကျမဒုထောင်လက်ပြောင်းလိုက်ရှုံးမရအောင်လုပ်နေတာလားဟင်ဘာကူကြီးမလို့ကြည့်ဘူးဘာကူကြီးမှမလို့ကြည့်ဘူးဘာကူကြီးမှမလို့ကြည့်ဘူးမလို့ကြည့်ဘူးကြည့်ကြည့်ပြောရမယ်ပြောရမယ်ပြောရမယ်ရှင်းရတယ်ငါကချမ်းသာတဲ့လူငါငွေရှိတဲ့လူငါငွေနဲ့လုပ်ရင်ဘာမှဆိုဟုတ်တယ်လို့ထင်နေတဲ့လူမြစ်တောင်လုံးဝတံမိုးနားမလဲတဲ့ယောက်ျားညတံမိုးလုံးဝမရှိတဲ့လူဒီမိမနဲ့ကွဲလို့ရှိဒီနဲ့ကဆယ်သက်သာရောင်းနိုင်တယ်လို့စစ်သိတဲ့မှာထင်နေတဲ့လူရှင်ဟာလေကိုကိုကိုရှင်မတရားသူကြီးရှင်မရှင်းနေအမှန်တော့ရှင်တည့်ရခံရှင်တည့်ရခံသိလားတပည့်တပည့်တပည့်မင်းစီစုဝင်ဖြစ်မင်းစီစုလို့ပြောလားအဆောင်မှန်တပည့်စီစုဝင်နော်မင်းစီစုဝင်တပည့်နားလည်ပါမယ်မင်းပြောတဲ့စကားတွေအလုံးမှန်တယ်ဒါပေမဲ့မင်းခုနပြောထားတဲ့ဒီမိမနဲ့ကွဲရင်နောက်မိမတယောက်ကိုချိန်ရွေးကောက်ယူလို့ရတယ်ဆိုတဲ့စကားကိုမင်းပြန်ပြီးယူသိမ့်မယ်ဘယ်တော့မှမစိတ်မကူးခဲ့ဘူးမင်းကားကိုအချင်းမသိနဲ့ကျော်တော့ကျော်တော့ဒီစကားနဲ့ကျွန်တော်ဘာမှမကြချင်ဘူးမကြချင်ဘူးမကြချင်ဘူးရှင်ကဘာမှမလုပ်ရပါနဲ့တော့ပါပဲပြောပါI'm
ပါဘူးတီးဖြစ်နေလားတီးလို့ဒီကောင်မဟုတ်ဘူးတီးရှိတယ်ခင်ဗျာဖြစ်တမီးလေးတီးဖြစ်ပါဘူးတီးဘာမှမဖြစ်စေရဘူးမိမိလေးဖြစ်တော့တီးဖြစ်ပါဘူးတီးရှိတယ်ငါညီမလေးဆွလို့လိုက်တာ
ပါလာတော့မှမဖြစ်ပါစေ။